2010ခုနှစ်မှာအမေရိကန်မှာရှိတဲ့ Laszlo Handage လို့ခေါ်တဲ့အမျိုးသားတစ်ယောက်ဟာသူ့ရဲ့လက်ထက်မှာရှိတဲ့ Bitcoin 1000ကိုနော်အတုံးချပြီးတော့မှသူဟာပီဇာနှစ်ချက်ဝယ်စားချင်ပါတယ်ဆိုပြီးတော့မှ post လိုက်ပါတယ်။တင်လိုက်ပြီးတော့တိတ်မကြောက်ဘူးဒီလူတစ်ယောက်ကပီဇာနှစ်ချက်လာပို့သွားပြီးတော့မှသူ့ရဲ့ဒီ Bitcoin ငွေ1000ကိုပြန်ပြီးတော့မှယူသွားပါတယ်။နောက်ခုနှစ်နှစ်ကြာလို့2018ခုနှစ်ရောက်တဲ့အခါမှာတော့အဲ့ဒီ Bitcoin 1000ရဲ့တန်ဖိုးကဘယ်လောက်ဖြစ်သွားလဲဆိုတော့ဒေါ်လာ15.5 သန်းဖြစ်သွားပါတယ်ခုနှစ်နှစ်အတွင်းမှာအဲ့တော့အခုဆိုလို့ရှိရင်2023မှာသာအဲ့ဒီ Bitcoin ခုနကရခဲ့တဲ့နောက်ခုနရှိခဲ့တဲ့ Bitcoin 1000ရဲ့တန်ဖိုးဆိုလို့ရှိရင်လည်းအခုချိန်မှာအကြေးအကောင်းဆုံးသုံးချနိုင်မှာဆိုလို့ရှိရင်ဒေါ်လာတန်900ထိအောင်တန်ဖိုးရှိသွားပြီလို့ပြောကြပါတယ်အဲ့တော့အကယ်၍သာသူလွန်ခဲ့တဲ့2010တုန်းကသူဟာအဲ့ဒီ Bitcoin 1000ကိုအဲ့တော့ပီဇာနှစ်ချက်နဲ့သာလဲမစားခဲ့ဘူးဆိုလို့ရှိရင်တော့အခုဒီချိန်မှာသူဟာတန်းကျွယ်တထည်ဖြစ်နေပါပြီ။မီလီယံနာတယောက်ဖြစ်နေပါပြီ။အခုတော့သူဟာပုံမှန်ဒီဝန်ထမ်းတယောက်ပဲဖြစ်နေတယ်ပေါ့။အဲ့တော့ဒီကြောင့်ရတဲ့ကနေပြီးတော့အခုဒီဗီဒီယိုကြည့်နေလို့ message ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့အောင်မြင်နေတဲ့သူတွေမှာเนาะအကြောင်းဒီအကြောင်းချက်တစ်ခုရှိတယ်။အဲ့ဒီအကြောင်းချက်တစ်ခုကဘာလဲဆိုတော့ visionary လို့ခေါ်တယ်။ရည်ရှိကိုစဉ်းစားသုံးသပ်နိုင်တဲ့ဘယ်လိုခေါ်မလဲအရေးအချင်းပေါ့။နော်နောက်9နှစ်မှာဘာဖြစ်ရမလဲနောက်10နှစ်မှာဘာဖြစ်ရမလဲနောက်20မှာဘာဖြစ်ရမလဲဆိုတော့ visionary ရှိဖို့လိုအပ်တယ် visionary ဖြစ်ဖို့လိုအပ်တယ်အဲ့တော့အခုဒီ video ကြည့်နေလို့ငယ်တဲ့မိတ်ဆွေလည်းဘဝမှာအောင်မြင်ခြင်းနဲ့တိုးတက်ကြီးပွားချမ်းသာခြင်းနဲ့ဆိုလို့ရှိရင်တော့အဲ့တော့နေစာတူဝအခုလောလောဆယ်ဒီနေ့အကြောင်းမနှက်ဖြာအကြောင်းတွေးနေတာထက်နော်ဒီနေ့အကြောင်းမနှက်ဖြာအကြောင်းပဲဒီအတွေးရင်အချိန်ကုန်နေတာထက်နောက်ထပ်9နှစ်မှာငါဘာဖြစ်ရမလဲနောက်ထပ်10နှစ်မှာငါဘာဖြစ်ရမလဲဆိုတော့အတွေးနဲ့နေပြီးတော့မှကိုဟာနေတိုင်းစူးစမ်းနေမယ်ဆိုလို့ရှိရင်တော့ဘဝမှာအောင်မြင်မှုတွေတိုးတက်ချမ်းသာမှုတွေကြီးပွားမှုတွေရပါလိမ့်မယ်ဒီကြောင့်အရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်တဲ့မိတ်ဆွေဟာအချို့လူဆိုတာရလိမ့်မယ်လို့ကျွန်တော်ပြောနေပါတယ်အချို့လူဆိုတာရတယ်ဆိုလို့ရှိရင်တော့ထုံစံတိုင်းပဲ comment မှာ yes လို့ရေးပေးပါဦးဒီဗီဒီယိုကိုဆုံးထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ကျွန်တော်တို့ခုကြည့်လေးအောင်ပါမိငါရှိတော်နေနေဖြစ်ပါစေ